မကွေးတိုင်းကိုဖြတ်သွားတဲ့မိုးခါဆိုင်ကလုန်းမုန်တိုင်းကြောင့်ဒေသတစ်ခုလုံး၃ရက်လောက်စန့်ချိန်တင်မိုးရွာပြီးရေကြီးရေရှမ်းလို့ကျွဲနွားစိတ်ဝက်ကြက်နဲ့တိုးဆတဲ့မွေးမြူရေးတိရစ္ဆာန်တွေထောင်ထဲချီတေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်တချို့တလိဆန်တွေကရေထဲမျောပြီးသေဆုံးခဲ့တယ်လို့တချို့ကအေးပတ်ပြီးတော့သေဆုံးသွားတာလို့ပြောပါတယ်မုံတိုင်းကာလာမှာနွား64ကောင်ဆုံးရှုံးလိုက်ရတဲ့မြိုင်မြို့နယ်တတော်ကြီးရွာကအသက်80အရွယ်အမျိုးသမီးတယောက်ကသူ့မွေးထားတဲ့နွားလေးတွေမျက်စိရှိရင်သေဆုံးသွားတာကိုတနာတယ်လို့နှစ်မျောမိတယ်လို့ပြောပြပါတယ်အသက်80ကြီးပေါ်နွားကြောင်လာခဲ့ရတာတခါမှဒီလိုမတွေ့ဘူးပါဘူးနှစ်မျောလဲနှစ်မျောရယ်လို့ပေါ့လေကိုဟာတလိဆန်လေးတွေဆိုတော့လေနာတဲ့နာရဘဘုရှိလေးတွေဘိုးဘဘဘိုးဘဘတီးသွားတော့နှချံပြေးတွေလည်းတီးတယ်ရေနဲ့နစ်တာလို့လည်းတီးတယ်သူဆုံရှုံသွားခဲ့တဲ့နွားတွေထဲမှာနှပြူနှအိုအရွယ်ဆုံးပါဝင်ပြီးတော့တကောင်ကိုအနည်းဆုံးငွေကျပ်3သိန်းနဲ့တွက်မယ်ဆိုရင်တော့ကျပ်သိန်း180ဆုံရှုံသွားတယ်လို့ပြောပါတယ်မြိုင်တမျိုးနယ်လုံးမှာဆိုရင်ကျွဲနွားတလိဆန်အကောင်ရေ2000ကျော်သေဆုံးနိုင်တယ်လို့ဒေသခံတွေကခန့်မှန်းတွက်ချက်ထားပါတယ်ဒီဆုံးရှုံးမှုတွေကြောင့်စိုက်ပျိုးမွေးမြူရေးလုပ်ငန်းတွေထိခိုက်ခဲ့ပြီးတော့လက်ရှိအချိန်မှာစိုက်ပျိုးရေးအတွက်အားထားရတဲ့ခိုင်းနွားတွေပါရောင်းနေရတယ်လို့မြိုင်ဒေသခံတဦးကပြောပါတယ်ကျွန်တော်တို့တည်းတွေ့ရောမတွေ့သေးဘူးကျွန်တော်တို့44နှစ်ရှိနေပြီဒီလိုကြီးရှင်အားလုံးနဲ့ပြည်သားကြီးကအကုန်ထိခိုက်တာပေါ့မွေးမြူရေးလည်းထိခိုက်တယ်အခုတိုင်းဆိုဓာတ်ပြေဩဇာဈေးတွေကလည်းကြီးတယ်ကြီးတော့ဝယ်လို့လည်းမလွယ်ဘူးဓာတ်ပြေဩဇာဘက်ကပါဆုတ်ယုံတာပေါ့ဒီတိရိစ္ဆာန်တွေမရှိတော့ဘာချီစိတ်ချီဆိုတာသူကဓာတ်ပြေဩဇာမအားကြီးကောင်းတာဟုတ်အခုကြတော့နွားတွေကဒီလိုကြီးတွေနေတာဆိုတော့အကုန်လုံးတချို့ကကြောက်ပြီးတော့ခိုင်းနွားတွေပါကိုရောင်းနေကြတာမထားတော့ဘူး။လက်ရှိနွားစီမကောင်းတဲ့အချိန်မှာခိုင်းနွားတရှင်းကိုကျပ်သိန်း30ဝန်းကျင်ခန့်ရှိပြီးတော့အသားစားနွားက10သိန်းဝန်းကျင်ရှိတယ်လို့ပြောပါတယ်။နွားတွေထပ်ဆုံးရှုံးမှကြောက်လို့ဒေသခံတွေကပြန်ရောင်းနေတာပါ။ဒါအပြင်မြိုင်မြို့နယ်မြောက်ပိုင်းမှာဟင်းဒီဟင်းရွက်စိုက်ခင်းတွေပျက်စီးခဲ့ပြီးတော့တီးနှံရှားပါးသွားတယ်လို့ပြောပါတယ်။မြိုင်မြို့နယ်နဲ့ကပ်နေတဲ့ပေါင်မြို့နယ်မှာလည်းရွာ30လောက်ကိုစီးရင်ကောက်ယူရသလောက်အကောင်ရေ900လောက်သေဆုံးခဲ့တယ်လို့ဒေသခံတဦးကပြောပြပါတယ်။စီးရင်ကောက်ပြီးရလောက်ဆိုရင်အကောင်ရေ900ဝန်းကျင်လောက်ရှိမှာပြကျွန်တော်တို့အရရှိပေါ်ရတယ်ပေါ့မြေပြင်မှာတော့အများကြီးရှိရတော့အကောင်လုံးကောက်ခွေရတော့ခက်ခဲတယ်လို့တော့များများကြီးတည်တယ်ဗျ။လိမ့်ဆန်ပေါ့အဓိကတော့နွားရှိမယ်စိတ်ရှိမယ်ပေါင်မြို့နယ်မှာ235ရွာရှိပါတယ်ဒီတဲကရွာပေါင်း100ကျော်မှာကျွဲနွားတလိဆန်သေဆုံးတာအနည်းဆုံး1000ဝန်းကျင်ရှိနိုင်တယ်လို့ပြောပါတယ်စင်ဖြူကျွန်းမြို့နယ်မှာလည်းတလိဆန်တွေသေဆုံးတယ်လို့စိုက်ခင်းတွေဧကတောင်းနဲ့ချီပြီးတော့ပျက်စီးသွားတယ်လို့မြို့ကန်တဦးကပြောပြပါတယ်ခင်းတွေပျက်စီးသွားတာအဓိကပေါ့စိုက်ခင်းတွေဆိုရင်ဧကနဲတာဧကရင်ဘူးသူတို့ဒီကျွန်းထဲမှာရောဒီချောင်းထဲမှာရောစိုက်ကြတာအများကြီးလေဟောလို့တိညာပိုခြင်းဖြစ်တော့ပါဘူးအတိသိန်းတို့နဲ့တို့ကဒီရထတာရများတယ်ဒီကောင်တော့ချင်ဘယ်နေတော့ဟာကြီးမဟုတ်တော့အဲ့အဲ့ဒါကြီးဆိုအပြည့်ကြီးများပါကကံကောမျိုးနဲ့မှာတော့မြစ်တာမြစ်နဲ့ချောင်းတွေကရေတက်လာချိန်ကျွဲနွားတွေကိုကယ်လိုက်နိုင်မမဲ့ဝတ်တို့ကြက်တို့ဆုံးရှုံးပြီးတော့စစ်ဘေးဒုက္ခသည်တွေနေတဲ့တဲတွေနဲ့ပယ်နှမ်းမျိုးစေ့တွေဆုံးရှုံးခဲ့တယ်လို့လက်ဖို့ရွာကစစ်ဘေးရှောင်တဦးကပြောပါတယ်စစ်ဆောင်စခန်းဖြစ်တဲ့ကဆိုလို့ရှိရင်ပယ်မျိုးလို့နှမ်းမျိုးလို့အဲ့ဒါပြီးလို့ရှိရင်အဲ့ဒီဒီမှာတော့ရွာမှာမနေရတဲ့ဟာတွေကကြတော့ခါကြောင့်စိတ်ဆောင်ပကန်းတွေမှာနေရလဲစိတ်ဆောင်ပကန်းတွေဆောက်ပေးထားတဲ့တဲတွေကပါသွားတာချင်းအဲ့ဒီဟာမှာတဲငါးလုံးပါသွားတာပါကြံတဲ့ဟာတွေကတော့ပြတ်ပြီးသွားတာလောက်ပါရှိတာချင်းဒလိုက်ဆန်ကတော့ဝတ်တကောင်ကအဲ့ဒါပြီးလို့ရှိရင်ချက်ကအကောင်80လောက်ရှိမှာချင်းကျွဲနွားတွေကတော့ပြန်ရတယ်ချင်းသူတို့ကရေမျောတာကိုအရှင်တွေကဆွဲထင်တာချင်းမုံတိုင်းမတိုင်ခင်ကရာသီဥတုပူပြီးတော့မုံတိုင်းအပြီးမှာမိုးများလို့အပူအေးချက်ချင်းပြောင်းသွားပါတယ်။ဒါကြောင့်တလိဆန်တွေတည်ဆုံးခဲ့တာလို့မြိုင်မျိုးနယ်ကအမည်မဖော်လိုတဲ့တီမွေးကုဆရာဝန်တဦးကပြောပြပါတယ်။လူနာအေးနဲ့တွေ့ပြီးတော့ကျွန်တော်တို့ခုဆီဆုံဆိုတဲ့ယောဂမုံတိုင်းမျိုးတွေနဲ့ယောဂရပြီးတချို့လည်းတည်ကြတာလေးဖြစ်တယ်။နောက်ပြီးတော့အစားအသောက်တွေကမှန်မှန်တော့ကြတော့အစားအသောက်တွေနဲ့ပြီးတော့ကျတော့နွားရီမှာပင်းပြီးတော့အားတွေပါတွေပြတ်ပြီးတော့လဲတည်တာတွေလည်းရှိတယ်ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့စစ်ကောင်စီရဲ့မကွေးတိုင်းပြောခွင့်ရသူကိုဆက်သွယ်ပေမဲ့ဖုန်းလက်ခံထေချတာမရှိပါဘူးရှင်။မေလ25ရက်နေ့ထုတ်စစ်ကောင်စီမြမအလင်းသတင်းစာမှာတော့ဆိုက်ကလုန်းမုန်တိုင်းမိုးခတိုက်ခိုက်မှုကြောင့်ရခိုင်ပြည်နယ်ပဲခူးတိုင်း AR တိုင်းနဲ့မကွေးတိုင်းတို့မှာတလိဆန်5သိန်း3000ကျော်သေဆုံးခဲ့တဲ့အကြောင်းနဲ့မကွေးတိုင်းကမြို့နယ်ပေါင်း6မြို့နယ်မှာကျွဲ3ကောင်၊နွား83ကောင်နဲ့ဝက်12ကောင်သေဆုံးတယ်လို့ဖော်ပြထားပါတယ်။မကွေးတိုင်းက
ဆက်အုပ်ချုပ်ရေးကြေညာထားတဲ့မြို့နယ်တွေမှာစစ်ကောင်စီတပ်တွေရဲ့ထိုးစစ်ကြောင့်ဒေသခံတွေဟာအသက်အန္တရာယ်အပြင်စားဝတ်နေရေးကြက်တန်းနေတဲ့အချိန်မုံတိုင်းဝင်သွားလို့ဆင်းရဲဒုက္ခပိုဖြစ်စေတယ်လို့ဒေသခံတွေကပြောပါတယ်မုံတိုင်းတန်ခံရလို့ထိခိုက်ဆုံးရှုံးကြရသူတွေကတော့သူတို့ပြန်လည်ထူထောင်ရေးအတွက်အကူအညီတွေရဖို့လိုအပ်နေကြောင်းပြောပါတယ်ရှင်ကျမဝေမာထွန်းမှာဒီသတင်းကိုအမေရိကန်ပြည်အောင်စု Washington DC ကနေတင်ဆက်ခဲ့တာပါရှင်